မင်္ဂလာပါရှင်အခုကတော့ဇင်တို့ Master Chef All Star မြန်မာပြိုင်ပွဲဝင်နေနေပေါ့နော်ဇင်တို့ game ဆော့မယ်အဲပေါ့ပေါ့ပပပုံစံမျိုးလေးပေါ့အဲတကယ်ပြိုင်ပွဲမှာတော့ pressure အရင်များတယ်ဒါပေမဲ့လည်းဒါအခု game ပုံစံမျိုးလေးမှာပေါ့ပေါ့ပပနဲ့ဇင်တို့ pressure ကြီးကြအောင် stress ကြီးရော့အောင်ပေါ့နော် game ဆော့ကြမယ်အခု game ပုံစံဘယ်လိုပုံစံမျိုးလဲဆိုတော့အဲတယောက်ကနှစ်ချက်တက်ထားမယ်အဲ့ဒီနှစ်ချက် headphone ထဲမှာတခြင်းကိုအကျယ်ဆုံးဖွင့်လာမှာအဲ့ဒါကိုကျန်တဲ့တယောက်ကနေပြီးတော့ကိုဘက်ကနေပြီးတော့အဲစကားတစ်ခုပြောမယ်ပေါ့အဲ့ဒီစကားကိုဒီဘက်ကနေပြီးတော့အတန်မကြားပဲနဲ့နှာခမ်းပုံစံနှာခမ်းလှုပ်တဲ့ပုံစံကိုကြည့်ပြီးတော့ပဲအမှန်ဖြစ်အောင်ပြောရမှာအဲ့ဒါဆိုရင်အခုအဖွဲခွဲမယ်အဖွဲခွဲမယ်ဆိုတော့6ယောက်ဆိုတော့ကျွန်တော်2ယောက်တစ်ဖွဲခွဲမယ်ဒီလိုနေလိုက်မယ်ဟာဒီလိုပဲနေလိုက်မယ်အဲ့ခွဲပြီးသားပေါ့ဆိုရင်ဆက်နေပါဆိုကိုဖိုးအောင်လို့အဖွဲအရင်လုပ်မယ်နော်ကဲရှင်းလေးတို့ပါဟာမယ်နော်1 2 3ညလုံးဖွင့်ညလုံးဖွင့်ပြီးပြီးအာနှကောင်းနိုင်ပါဘာနှကောင်းကလေးလားနိုင်တာညလုံးဖွင့်ပြီးရအောင်နိုင်ပါနှကောင်းနိုင်ပါနှကောင်းဘာညလုံးဖွင့်ပြီးနှကောင်းနိုင်ပါအာဘာလဲနင်သိရတယ်ဦးရဲ့ဦးရဲ့ချက်တယ်ချက်တယ်ဆော်လမွန်ဆော်လမွန်เออโมเฮงอ่ะโมเฮงอ่ะเอ๊ะจ้าๆๆจ้าๆๆครับอ่ะเลยแล้วทุกว้าว้าสู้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 โมโมว้าสู้โมว้าสู้โมเออเลยเน่เปลี่ยนแก้ป่ะซ้ายเหว้าสู้โมเนี่ยเปลี่ยนแก้ป่ะซ้ายเหซ้ายเหเยเยว้าสู้โมเนี่ยเปลี่ยนแก้ป่ะซ้ายเหอันนี้ตะกุ๊ดแจ๋ตะกุ๊ดตะมามีอะไรอย่าซ่าพี่บายเด้ตะมึงหูว่าว่าตาซีเนี่ยว่าตะมาเว้ยตะมาเว้ยอะตะมาเว้ยเท่ๆอะปิงก็นี่ซ่าละจ้ะโมเบยก็นี่ซ่าเท่ๆนี่นะย้วนน่ะลูกออไลด้าก็เท่ๆเท่เพียเท่เพียกะบายเลยเฮ้ยจ๊ะตะมาเว้ยเฮ้ยจ๊ะกะจะหิงอ่ะดิตะลงยิงนี่เดี๋ยวดิบายจ้องน่ะเลยจ๊ะจะมาเว้ยตะมาเว้ยเฮ้ยกะจะมาเฮ้ยจ๊ะกะกะตะมาเว้ยเฮ้ยจ๊ะกะจ๊ะจะมาเว้ยเฮ้ยจ๊ะกะจ๊ะหิงกินหิงหิงคาฮ่าก้าเจ็ดทีจะมาเป็นทิ้งพ้ากะเจ็ดเจ็ดหินหินค่าค่าอ๋ออ๋อจะมาเป็นทิ้งพ้าจะเห็นงาดีเฮ้ยเราต้องก็ชอบในเราจ้ะทราบไหมเนาะคุณน่ะก็ป่าตั้วเลยค่ะสอนสอนเจ๊ะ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 เอ๊ตาตาโอเคเนจะตาเนเจ๊ะหิงคาดีเจ๊ะตาเนเจ๊ะหิงคาดีโอเคสาจีเอ๊ะสาจีเอ๊ะซาบี้ไอ้แม่โอเคมะเลดออมะเลดอไอ้พี่นั้นไม่ရှိတယ်တဲ့မန္တလေးဈေးကျော်ဂျိုကငားရေကွန်ကျော်ရွရွလေးတော်တော့သိသစင်သစင်တို့သစင်အောက်သစင်အောက်ဘာလို့ဘာလဲဟာတို့သစင်အပေါ်လေးလုံးမြောက်ပန်အစင်ပန်ဝေးဆန်းနှလုံးပေါက်မပါဘူးပန်အစင်ပန်ကြာအစင်ပန်ကြာချက်အစင်ပန်ကြာချက်မဲရှစ်သုံးလုံးမြောက်ကိုတို့တို့အဲဒစင်တို့အော်ဒစင်တို့ပန်ကြာချက်အိုကေကွေး喂你干不着没理啊我下去来来来喂你喂你
ဆက်ဆက်လူတော့ဝင်းဒီဆက်ဆက်လူတော့ချင်းချင်းချင်းအင်းချင်းချင်းချင်းမြင့်အတူတူပဲအတူတူပဲချင်းချင်းအင်းချင်းချင်းဆက်ဆက်အင်းချင်းချင်းဆက်လေဟဲ့ကွေးပြီးဆက်ဆက်လူတော့ချင်းချင်းဆက်ဆက်လေချင်းကွေးပြီးကွေးပြီးကိုတူကွေးပြီးဆက်ဆက်လူတော့ချင်းချင်းဆက်ဆက်လေဟဲ့အဲ့တော့ခုပဲကြာတော့လေနာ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 ကီနာဤဤလာအဲ့ဒါဤဤလာဤလာနောက်ဆုံးอ่ะเนาะရွာရွာလေးရွာလာအေးရွာတူပဲရွာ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 လေးအဲ့ရွာရွာလေးငါတော့နာတော့ဝေးလာဟောငါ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 စိတ်အရေးကွန်ရွှေရှင်ဖွာတိုင်းငါအရေးကွန်ကြောအေးကျွတ်ကျွတ်ရွရွလေးအဲရှင်းမကျန်သေးတဲ့ခဏလေးမန္တလေးဈေးချိုကဆိုတော့မန်မမမအေးငါတာမန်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 အေးမန်လေးလေးအဲလေးရချိုလာချိုချိုအေးမန်လေးမန္တလေးမန္တလေးဒါမပါဘူးဒါမပါဘူးမန်လေးဈေးချိုမန်လေးဈေးချိုကမန်လေးဈေးချိုကငါအရေးကွန်ကြောကျွတ်ကျွတ်ရွရွလေးလေးရှင်းမှချက်သေးတယ်ညီနဲ့ငါညီနဲ့လေညီနဲ့ငါညီရအေးဟုတ်တယ်လုံးနားပြန်ပြီးစမှုငါဝဲပြီးတဲ့လုံးနဲ့ကြိုက်ပါလို့လုံးနာလုံးနာမမကြီးဒီလိုပြတာဟုတ်လုံးနာလုံးနာနည်းနည်းချုံလုံးလုံးအေးလုံးဟိုးဝါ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 အေးလုံးဝလုံးဝမမရှိတဲ့အေးညီနဲ့လုံးဝမရှိတဲ့မန်လေးဈေးဈေးမန်လေးဈေးချုံကငါအရေးကွန်ကြောကျွတ်ကျွတ်ရွရွကျွတ်မပါဘူးရွာရွာလေးငါရေကုန်ကြောရွာရွာလေးဟေးမန်စီလာဘာလဲလေကာမချောပုတ်စီချာဘာဘောဘူးအယတာအယတာဟေးဘာလဲဘာလဲ